ဒေသဆိုင်ရာအစိုးရနဲ့အဆင့်ဆင့်သောအဖွဲ့အစည်းတွေရဲ့အဟန့်အတားတွေဟာအရက်ဖက်အဖွဲ့အစည်းတွေရဲ့လုပ်ငန်းဆောင်ရွက်ရမှာအဓိကအခက်အခဲဖြစ်စေတယ်လို့အရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်။ဒီသတင်းကိုတော့ပြည့်ဖို့အောင်ပြပို့ထားပါတယ်ရှင်။ရပ်ဖက်ခွဲစည်းတွေအနေနဲ့မြေပြင်အခြေအနေကိုဆင်းပြီးလုပ်ငန်းဆောင်ရွက်ရမှာမြေပြင်ဒေသမှာရှိတဲ့ဒေသဆိုင်ရာအစိုးရနဲ့အဆင့်ဆင့်သောအဖွဲ့အစည်းတွေရဲ့အဟန့်အတားတွေမကြာခဏကြုံနေရတာကြောင့်လုပ်ငန်းဆောင်ရွက်ရမှာအခက်အခဲတွေဖြစ်ပေါ်စေရလို့ CSO တွေကပြောပါတယ်။ရန်ကုန်တိုင်းအတွင်းရှိရပ်ဖက်ခွဲစည်းတွေတွစ်ဆုံဆွေးနွေးပွဲကိုဒီဇင်ဘာ5ရက်နေ့ကနေ9ရက်နေ့ထိတော်ဝင်နှင်းစီခမ်းမှာကျင်းပသွားပါတယ်။အားလုံးပါ CSO တွေရဲ့ဟိုအခန်းလောက်ဆောင်မှုတွေမတိရဘူးဆိုတာတကယ်လည်းမှန်တယ်ပေါ့နော်ဆိုတော့အဲ့ဒါပါလဲဆိုတော့ကျွန်တော်တို့မှာတချို့အရာတွေမှာအကန့်အသတ်တွေရှိတယ်စိန်ခေါ်ချက်တွေရှိတယ်ဆိုတော့ဥပမာကျွန်တော်တို့လောက်ဆောင်နေတဲ့လောက်ဆောင်မှုတွေမှာဌာနဆိုင်ရာတွေအကြောင်းကြားရတာပေါ့ဥပမာကျွန်တော်တို့လူခွင့်ရေးတင်တယ်ပြင်မယ်ဆိုရင်အဲ့ဒီလူခွင့်ရေးလုပ်မယ့်နေရာကရပ်ကွက်အုပ်ချုပ်ရေးမှုတို့နောက်ကြတော့မြို့နယ်ရဲစခန်းတို့ကျွန်တော်တို့ကကြိုးတင်အကြောင်းကြားရတာဒါမျိုးတွေကျွန်တော်တို့အကန့်အသတ်တွေဖြစ်နေတဲ့အခါမျိုးတွေရှိတယ်နောက်ကြတော့ကျွန်တော်တို့ CSO တွေနဲ့အစိုးရရဲ့ချိတ်ဆက်မှုတွေအဲ့ဒါအားနဲ့အဲ့တော့ကျွန်တော်တို့လှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်တွေဒီခင်တလောက်ထိရောက်မှုမရှိဘူးဆိုတော့တကယ်မှန်ပါပဲရှင်ရခိုင်ရေးမှာ CSO တွေရပ်ဖက်ဖွဲ့စည်းတွေကိုအခုညီတောင်းပြီးတော့ဆောင်ရွက်နေတယ်ဆိုတာဒါဘလို့မှညင်းလို့မရတဲ့ကိစ္စဒါပေမဲ့ဦးလေးတို့မြို့နယ်ချင်းအလိုက်တိုင်းအလိုက်ကြတော့ဦးလေးတို့ရပ်ဖက်ဖွဲ့စည်းတွေ CSO တွေအတိမတ်မပြည့်ဌာနဆိုင်ရာတွေအတိအမှန်မပြုတော့ဦးလေးတို့ CSO တွေရပ်ဖက်အဖွဲ့အစည်းတွေကကူညီဆောင်ရွက်ပေးနေတာကိုသူတို့ကလာပြီးတော့ရှုံနေတယ်လို့သူတို့ကထင်နေတယ်။တောင်ရတာပြုလုပ်နေတဲ့ဒီဆွေးနွေးပွဲမှာရပ်ဖက်အဖွဲ့အစည်းတွေဟာနိုင်ငံရေးနဲ့ညီညာရေးဥပဒေနဲ့တရားစီရင်ရေးလူမှုရေးနဲ့ဖွံ့ဖြိုးရေးအလို့သမားရေးလူ့အခွင့်အရေးနဲ့မတန်ဆွမ်းလေယာဉ်မြေပြဿနာပညာရေးအမျိုးသမီးတွေအကြမ်းဖက်ခံရမှုနဲ့ကလေးသင်ငယ်ဆိုင်ရာအခွင့်အရေးစတဲ့ခေါင်းစဉ်တွေလိုက်ဆွေးနွေးသွားပါတယ်။ဒီတရားဥပဒေဆိုမှုရဲ့အပိုင်းဟောတော့ဒီကောင်နော်ကျွန်တော်ပိုင်းသူလူ့ခွင့်ရေးတို့ပညာရေးတို့နောက်ပြီးတော့မျိုးပြီးနဲ့ဒေသငယ်များကာဝေးဆောင်ရှောက်ရေးတို့တော့အခွင့်တော်များတယ်အဲစနေက6ခွေလောက်ရှိတယ်အဲ့ဒီအပိုင်းတော့ကျွန်တော်ဆိုဒီမှာလိုက်ပြီးဆက်ပြီးမှလीဒီလိုကျတော့လောကကြီးပြည့်ပြည့်နေဒီကကျတော့ဘယ်ဘွဲတွေကတော့ပါနေလို့လဲဆိုတော့ဆက်ပြီးလည်းပြည့်ပြည့်နေတော့အဲ့ဒီမှာတော့ကောင်းကောင်းအကြံဉာဏ်တွေပေးထားတော့အဲ့ဒါနေအပေါ်ကနေတော့ဒီဘူးဒီရောင်တဲရည်တို့တော့ဘိုးအဆင့်ကိုစင်းချာတော့ဒီဖွဲ့စည်းရတင်ပြတဲ့ဥစ္စာတွေကိုကျွန်တော်တင်ပြမယ်။ဟောလိုအပ်ချက်တွေရောက်စုဒီဆွေးနွေးပွဲကိုတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့ရပ်ဖက်အဖွဲ့အစည်းပေါင်း180ကျော်တက်ရောက်ဆွေးနွေးနေပါတယ်။ဆွေးနွေးပွဲရလဒ်ကိုတော့တက်ဆိုင်ရာအစိုးရလွှတ်တော်စီတင်ပြသွားမှာပါ။ကျွန်တော်ကတော့ပြေဖုံးအောင်ပါ။